အားလုံးပဲမင်္ဂလာပါဗျာကျွန်တော်ရှိုင်းပါဒီနေ့မှာတော့စိတ်ဝင်စားဖို့ကောင်းတဲ့ story တစ်ပုဒ်ကိုကျွန်တော်ပြပြချင်ပါ1963ခုနှစ်လောက်ကဂျွန်ကနေဒီ2ဆိုတဲ့လူတယောက်ရှိတယ်သူကစာအုပ်တအုပ်ကိုရေးတယ်ဗောနော်သူစာအုပ်နာမည်ကငတုံးအုပ်လို့နာမည်ပေးထားတယ်ငတုံးအုပ်စုဆိုတာဒါမြန်မာလိုပြန်လာတာဒါအင်္ဂလိပ်လိုအင်္ဂလန်နေရောမြန်မာလိုပြန်လာတာငတုံးအုပ်စုဆိုတဲ့ဒါပေမဲ့ဒီစာအုပ်ကတမယိုးချမဟုတ်တဲ့ဝတ္ထုစာအုပ်တအုပ်ဟုတ်ပါတော့သူကရေးပြီးသွားရေးပြီးသွားတော့သူကဘာလုပ်လဲဆိုရင်စာအုပ်တိုက်ကိုသူ့စာမှုကိုပို့တယ်ပေါ့နော်ဒါပေမဲ့စာအုပ်တိုက်ရဲ့ editor ချုပ်ကဒီစာအုပ်ကိုတိတ်ရသဘောမတွေ့ဘူးလိုအပ်ချက်လေးရှိနေတယ်သူက editor ချုပ်ကဒီခုနငတုံးအုပ်စုဆိုတဲ့စာအုပ်ရေးတဲ့သူကဘယ်လိုပြောလဲဆိုတော့ခမည်းစာအုပ်ကအများကြီးပြင်ရအောင်ပဲဗျာစာအုပ်တော့အလုံးကချိတ်ဆက်မှုတွေကတိတ်ရဟန်မကြသေးဘူးအပိုင်းအပိုင်းပြက်နေတယ်ပြီးတော့တိတ်ချပေါင်းစည်းထားတာလည်းမတွေ့ရဘူးရှင်းရှင်းပြောမစင်ဗျာခမည်းရဲ့စာအုပ်ထဲမှာပါတဲ့အကြောင်းအရာတိုင်းကရွေချက်ရှိဖို့လိုတယ်ဖလို့ကောင်းအောင်လှောင်းအောင်ရေးထားရုံနဲ့မလွန်လောက်ဘူးလို့အဲ့လိုမျိုးပြပြနှင်းနှင်းကိုသူဝေဖန်ရောပြောလိုက်တာပေါ့နော်အဲ့တော့ဂျွန်ကနေဒီယိုကလည်းသူပြောသလိုပြင်ဖို့စ조사တယ်သူဘလောက်အောင်조사ဆိုရင်နှစ်နှစ်တတိယအောင်သူအချိန်ယူရောပေါ့နော်ဒီစာအုပ်ကိုပြန်ပြင်ရောရေးရဲဒါပေမဲ့သူဘလိုပဲပြပြင်ဒီဟိုဘက်ကပေါ့နော်စာအုပ်တိုက်ဘက်ကဘလို့မှမကျင်တော့ဘူးနောက်ဆုံးမှာတော့ထုတ်ဝေသူစီကနေပြီးတော့ဆောင်ရောက်လာဒီစာအုပ်မှာကလည်းတခြားပြဿနာတစ်ခုရှိသေးတယ်ရေးထားတာဘလို့ပဲကောင်းကောင်းခင်ဗျားရဲ့စာအုပ်မှာရွယ်ချက်ဆိုတာမရှိဘူးဖြစ်နေတယ်။ထွင်ထားတာလေးကတော့စမ်းတယ်ဒါပေမဲ့ဘာကိုပြောလို့ပြောချင်မှမသိဘူးဖြစ်နေတယ်။ကျွန်တော်တို့ကဘာမှလုပ်ပြီးလို့မရဆိုပြီးပါဆိုပြီးတော့ဒါဟိုဘက်ထုတ်ဝေသူစီကနေရောဆိုင်ရောက်လာတာပေါ့နော်။အဲဒါပဲဂျွန်ကနေဒီကလည်းခင်ဗျားမဲဆန်းကြည့်ဗျာသူ့လားလိုမျိုးခဏခဏအချိန်ချိန်သူ့ရဲ့စာအုပ်ကိုထုတ်ဝေဖို့တွားပြီးတော့ပြောနေတာဒါပေမဲ့အစမေတော့သူစိတ်တကြလာတယ်အဲ့တော့သူအရက်တွေစတိုင်းတောက်တယ်ဒါသူ့စာအုပ်ကိုဘယ်သူပဲထုတ်ဝေမဲ့မှုမှမရှိတာဟုတ်။ဒါအဲ့လိုနဲ့1969ခုနှစ်သူ့အသက်32နှစ်အရွယ်မှာပေါ့နော်ဂျွန်ကနေဒီကဒါသူ့ကသူတက်တည်သွားဇက်လန်ကိုနားထောင်တော့တိတ်ပြီးတော့မလားမပါဘူးပေါ့နော်။အဲ့တော့သူတည်သွားပြီးတော့နှစ်တော်တော်ကြာမှာသူ့ရဲ့အမေကပေါ့နော်။ဒါအိတ်ခံထဲမှာရှိတယ်သူ့ဗီဒီယိုပေါ်မှာတင်ထားတဲ့စာမှုတတွေ့ရဲ့။အဲ့တော့သူ့အမေကသူ့ကရဲ့ဆန္ဒကိုဖြည့်ပေးမယ်ဒီစာအုပ်ကိုမရရအောင်ထုတ်ပေးမယ်ဆိုပြီးဆုံးပြလိုက်။အဲ့လိုနဲ့နောက်ဆုံးမှာတော့နော်သူလည်းငါသူ့အမေလည်းငါနဲ့တိတိကျကျစူးစမ်းတယ်ထုတ်ဝေသူ9ယောက်စီကိုစာမှုတွေပို့ကြည့်တယ်ဒါပေမဲ့ဘယ်သူမှဒါလက်မခံဘူးပေါ့နော်အကုန်လုံးညင်းလိုက်ဒီငတုံးအုပ်စုစာအုပ်ကိုဘယ်သူမှမထုတ်ပေးချင်ကြဘူးအဲ့တော့နောက်ဆုံးတော့ဒါသူ့အမေကျိုးစမ်းရင်ကျိုးစမ်းရင်လည်းဘယ်သူစီရောက်ပါဆိုရင်ចောင်းဆရာတယောက်စီကိုရောက်သွားတာပေါ့နော်ဒါတော့မှသူ့အမေကចောင်းဆရာကိုမရမကပေါ့နော်ဟိုအတနာခံပြီးတော့ဒီစာမှုကိုဖတ်ကြည့်ပေးပါဆိုတော့မရမကចောင်းဆုံလို့သာဖတ်တာចောင်းဆရာအမှန်တကယ်ဖတ်ချင်တာပေါ့အဲ့တော့ဒါပေမဲ့ចောင်းဆရာကဒီစာအုပ်ကိုဖန်ရင်သဘောကျသွားပြီပေါ့သဘောကျသွားပြီတော့ဒါဒီစာအုပ်ကိုထုတ်ဖို့ဆုံးဖြတ်လိုက်တယ်ပေါ့နော်ဒီចောင်းဆရာကလည်းဒီစာမူကိုပေါ့နော်ထုတ်ဖို့3နှစ်လောက်အချိန်ယူတယ်ပြီးတော့ရင်ထုတ်ဝေသူတွေတယောက်ပြီးတယောက်သူလိုက်ကြကြည့်တယ်ဒါပေမဲ့ဘယ်သူမှလည်းမထုတ်ချင်ကြပြန်ဒီစာမှာပဲဒီငတုံးအုပ်စုဆိုတဲ့စာအုပ်ကိုဘယ်သူမှထုတ်ဝေသူမရှိဘူးအဲ့လိုနဲ့နောက်ဆုံးမှာတော့1980ပြည့်နှစ်မှာပေါ့နော်ထုတ်ဝေသူတယောက်တွေ့သွားတယ်အဲ့လိုနဲ့ပေါ့နော်သူတို့စာအုပ်2000လောက်ထုတ်ပြသွားတယ်စာအုပ်ရေကနေပြီမဲ့ဖတ်တဲ့သူကဖတ်ပြသွားကြတာပေါ့နော်အဲအဲ့လိုနဲ့ဘာဖြစ်လဲ1982ခုနှစ်မှာငတုံးအုပ်စုဆိုတဲ့စာအုပ်ကပူလီစာစုရသွားတယ်အဲပူလီစာစုဆိုတာအကြီးအကျယ်ဆုံးစုစိတ်ပေါ့နော်စာအုပ်တော့အထွတ်တော့အဲ့တော့ဒီဇက်လန်ကိုပြပြနေတာဗျာတကူတီအခုတီနားထောင်နေလဲဆိုရင်ဒီဇက်လန်ကဘာအထိပ္ပယ်မှာရှိသလိုလိုဘာကိုပြောလို့ပြောချင်မှန်းဟိုဘာကိုပြောလို့ပြောချင်မှန်းမသိဘူးဖြစ်နေနိုင်တာပေါ့နော်အဲ့တော့ဒီမှာကစိတ်ဝင်စားဖို့ကောင်းတာကဒီအကြောင်းအရာရင်းပေါ့ခုနကစာအုပ်ထုတ်ခွင့်မရတာဘာညာကိစ္စအဲ့ဒါရင်းမဟုတ်ဘူးအဓိကပြောပြချင်တာကဒီစာအုပ်ရဲ့နာမည်ပေါ့နော်ငတုံးအုပ်စုဆိုတဲ့နာမည်ဒီစာအုပ်ကိုဒါဆိုင်ရတဲ့သူကဒါဒီသူကစာအုပ်တအုပ်ထရနေပြီးတော့ဒါမှီညမ်းထားတာပေါ့နော်အဲစာတစ်ချောင်းထရနေတော့သူမှီညမ်းထားတာဒီမှီညမ်းထားစာချောင်းကဘာလဲဆိုရင်တဲ့ဒီကဘာမှာပေါ့နော်တကယ်ဉာဏ်ကြီးရှင်တယောက်ပေါ်ပေါက်လာတဲ့အခါဘယ်လိုသိနိုင်မလဲကျွန်တော်တို့ကဉာဏ်ကြီးရှင်တောင်ပေါ်လာပြီးဘယ်လိုသိနိုင်မလဲလွယ်ပါတယ်တဲ့သူ့ကိုဝိုင်းပြီးဆွန့်ကျင်ကြတဲ့ငတုံးငအားတွေလည်းအုပ်စုလိုက်ပေါ်လာလိမ့်မယ်လို့သူကအဲ့လိုမျိုးရေးထားတာပေါ့နော်အဲ့လိုနဲ့ဒီစာအုပ်ကိုသူကအမှန်တော့ယူလိုက်တာငတုံးအုပ်စုဆိုတဲ့နာမည်လေးကိုအဲ့တော့ပြောချင်တာကခုနကပြောခဲ့သလိုပဲပေါ့နော်တကယ်တော်တဲ့လူတရားဖြစ်လာပြီဆိုရင်သူ့ရဲ့နောက်မှာလည်းဒါဝေဖန်မဲ့လူတွေသူ့ကိုအပေါ်ကနေရောအောက်ကိုဆွဲချမဲ့လူတွေကလည်းဒါတပုံတစ်ခေါင်းရှိနေဆိုတော့အဲ့တော့ကျွန်တော်ကြကြခံနိုင်ပြီးတော့
ကိုရဲ့ကိုရဲ့လောင်ကိုရှက်ပြီးတော့ရှောင်းရမယ်ဆိုတော့ပြောပြချင်တော့အဲ့တော့ဒီကြောင်းရအောင်တော့ဒီလောက်ပါပဲဒီကြောင်းရအောင်ကိုတော့တက်ပေါင်းတက်မြန်ချင်း300ဆောက်ထိုင်ကနေပြီးတော့ဖတ်ကြပေးခဲ့တာဖြစ်ပါတယ်ဗျာအဲ့လိုများတက်ပေါင်းတက်မြန်ချင်း300ဆောက်ကိုအစအဆုံးနားဆင်လို့လည်းဆိုရင်တော့ကျွန်ရဲ့ Mr. Shine YouTube channel နဲ့ Facebook page ဒီမှာတနေ့ကိုတပုံလုံးနဲ့တင်ဆက်ပေးနေတာဖြစ်တော့